မြန်မာနိုင်ငံမှာအရှေ့ပြည့်လက်ခံကျင်းပမဲ့ AFFUAD Championship 2017ပြိုင်ပွဲအတွက်ပြိုင်ပွဲဝင်မြန်မာ UAD အသင်းအတွက် U60 အသင်းနဲ့ကလပ်အသင်းအချို့မှကစားနေတဲ့အသက်မီတဲ့လူငယ်ကစားသမားအချို့ကိုခေါ်ယူကစုစုပေါင်းကစားသမား50ခန့်ကိုထည့်သွင်းပြင်ဆင်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်မှုဆောင်ရာရှိချုပ်ဦးဖုံးနိုင်စောကပြောကြားလိုက်ပါတယ်။အဲ့ဒီလူငယ်ကစားသမား50ခန့်ကိုနီးပြားချုပ်ဦးညီညီလက်နဲ့ပြည်စည်လေးကျင်းမှုတွေပြုလုပ်နေပြီး MNL2 မှာ Phoenix အသင်းအမည်နဲ့ပါဝင်ရှိပြိုင်နေတယ်လို့သိရပါတယ်။ AFFUAD Championship 2017ပြိုင်ပွဲအတွက်မြန်မာ UAD အသင်းပြင်ဆင်မှုအနေနဲ့နိုင်ငံတကာခြေစမ်းပွဲတွေကိုလည်းဆေလို့ရှင်ပြိုင်စေမှာဖြစ်တယ်လို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်အမှုဆောင်ရာရှိချုပ်ဦးဖုံးနိုင်စောကပြောပါတယ်။ပြင်ဆင်မှုအနေနဲ့ပြောရရင်ကျွန်တော်တို့ကမြန်မာလေရေးစင် U16 အသင်းရင်းနှောင်းပါတော့ဒီအကယ်ဒမီကနေပြီးတော့ကျွန်တော်တို့ကဝင်ထုတ်လိုက်တဲ့ U16 အသင်းရှိတယ်။ U16 အသင်းက ASEAN U16 ပြိုင်ပွဲကိုဝင်ထားတယ်။နှစ်နှစ်ရှိပြီသူတို့ဝင်ထားတာ။အဲ့ဒီအသင်းကိုပဲကျွန်တော်တို့ကဆက်ပြီးတော့မွေးထားတယ်။မကြာခင်ကပဲကျွန်တော်တို့က Singapore Under-20 စီဂိမ်းအသင်းနဲ့ကျွန်တော်တို့ကစားခဲ့တယ်။သုံးဘောတစ်ခုနဲ့ရှုံးတယ်။ဒါပြင်ကျွန်တော်တို့ကဂျန်ကာလာမှာလည်းဖြစ်နေအောင်ဖိတ်ခေါ်ပြိုင်ပွဲကျွန်တော်တို့တော့မယ်။ဒါအဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့တရုတ်ပြည်မှာ Wave Fan Cup ဆိုတာရှိတယ်။အရင်တော့ကဒီနီးပြားချုပ်ကစီစီနဲ့အောင်သူတို့ကစားခဲ့ဘူးတဲ့ပြိုင်ပွဲပေါ့နော်။အဲ့ပြိုင်ပွဲကိုလည်းသူတို့ကဖိတ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့တော့ပြိုင်မှုရှိတယ်။ဒါတော့ Asian လုံးမှာဖြစ်တဲ့အတွက်ကြောင့်ဒီအသင်းကိုလည်းတကယ်လည်းအားထည့်ပြီးတော့ကျွန်တော်တို့လုပ်နေတယ်။ AFFUAD Championship 2017ပြိုင်ပွဲကိုစက်တင်ဘာလ4ရက်ကနေ18ရက်အထိအုပ်စုခပွဲစဉ်တွေဖြစ်မြန်မာအသင်းဟာ Vietnam, Indonesia, Brunei, Philippines နဲ့ဧည့်သည်အသင်းဖြစ်ဖိတ်ခေါ်ထားတဲ့ New Zealand အသင်းတွေကို Asian ဖြစ်အခက်ရှိပြိုင်ကစားရမှာဖြစ်ပါတယ်။မြန်မာ U20 အသင်းတို့ကလည်း U20 ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှိပြိုင်နိုင်ခဲ့တဲ့အဆင့်အလာရှိသလိုအခု UAD အသင်းဟာလည်းအုပ်စုအဆင့်ကိုကျော်လွှားနိုင်မယ်လို့အားကစားကလောက်ရှိဆရာဇော်ရန်ကင်းကသူ့အမြင်ကိုတုံ့သက်ပြောပါတယ်။အားရှာကူစားပြုပြီးတော့ UAD ကမ္ဘာဖလားပြိုင်ပွဲဝင်ခွင့်ရတာကျွန်တော်မြန်မာနိုင်ငံပေါ့နော်။ဆိုတော့ဒါအဆင့်အလာရတော့ပြောစရာမရှိပါဘူး။ UAD ရဲ့လက်ရှိအနေအထားကလည်းကျွန်တော်ပြင်ဆင်မှုအပိုင်းကတော့ဒီတော်တော်လေးလှုပ်ထားတယ်ပေါ့ဗျာ။တော်တော်လေးလှုပ်ထားတာအဓိကတော့ UAD ဆိုရင်ပဲလေဒီမြန်မာ National League ပြိုင်ပွဲမှာဝင်ကစားနေတဲ့ကစားသမားအများစုကိုအခြေခံထားတာပေါ့။ဆိုတော့ဘာပြောပြော UAD ကလက်ရှိဒီနှစ်ပြိုင်ပွဲမှာတော့အုပ်စုအဆင့်ကိုကျော်ဖို့တော့တော်တော်လေးအလားအလာကောင်းတယ်လို့ပဲသုံးပါ AFFUAD Championship 2017ပြိုင်ပွဲမှာ New Zealand အသင်းကပါဝင်ဖို့တိတ်မတေချာတဲ့အတွက်မြန်မာအသင်းရဲ့အဓိကအုပ်စုပြိုင်ပွဲမှာ Vietnam အသင်းဖြစ်တယ်လို့သိရပါတယ်။မြန်မာအသင်းဟာ AFFUAD Championship 2017ပြိုင်ပွဲအတွက်ပြောင်းလဲမကျင်းပါခင်အာရှလူငယ် Championship ပြိုင်ပွဲမှာတော့၈ချိန်မြောက် Championship ကိုရရှိထားပြီးတောင်ကိုရီးယားအသင်းပြီးရင်မြန်မာအသင်းဟာအအောင်မြင်ဆုံးအသင်းတစ်သင်းဖြစ်တယ်လို့သိရပါတယ်။ဒီသတင်းကို Saturday News ကအာဂါဒိုရိုကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေဦးကတင်ဆက်ထားတာပါ။